สตยเมียงนี่มอนันเนคินตะคูมันเนเอยาทาเฉิงมาอัตเช่นเนย่าราซินซาต้วยขอย่าราเปียวชุนย่าราเนฉิกขินย่าเรอะขွေอะทูอะขွေอะยีรีโกต้วยจีบาตะเนตาอโพมอตะโกรีเนปิ่เนโพมันเนซอซอซีซีเจซูติมูเนผิดซีไลรากาอะลွယ်กูซงเนอะยูชินซงนีลาบามันเน่มูลิ้นเฉิงมาเจซูตินเนอะลอกกูปုံมาลุบตวาฉินอาภิไส้เล่ชวนลันป้อปาปีตะเน่ลုံหม่ออจูรี่ยะชีดาตุ่ยะบาไล่เมมะเน่คินไนเจซูตินโพอะขွေลันรี่อะปี้ชีเนรากาตะชาอะฉิ่งถั่วปูปีลุ่ลละดามะหุหลาซอซอซีซีโมมิงคลาชีดโลตะเน่ตามาอะลุ่ชุ่เนราเนอะปิ้ตบอมะส่องเรอะต้วยดิเลมะลောက်ชะไนดอบูปอเจซูตินเซียรีชาโพอายอไซเนยาราจาวไซชิงเนบีมะกาวเนอะต้วยดิเลเบเวนไนบารอมะเลอะคุจิตเซนลุ่บปิเรนาวตะเนโกเปียวชวนชั้นเมมูปูคาซายาบีกุกกูโกยอจีมูรีเลอากาวลาบาไลเมမော်တကူပြတာတွေကိုမြက်ဝါထစ်ထင်မြင်ရတာနဲ့အမျှဝါတာပီတိတွေပို့ဖြစ်လာရမှာပဲပေါ့ဒီနှစ်ကိုနှစ်တစ်တစ်နှစ်အဖြစ်အဲ့ရာကနိုးလိုက်တာနဲ့လုံးလုံးစဲကိုအသက်ရှင်ကျန်းမာရှင်လန်းနေတဲ့အတွက်ဂျေစုတင်လိုက်တာဂျေစုတင်လိုက်တာဂျေစုတင်လိုက်တာလို့မော်ဂါထာလေးရွတ်လိုက်ပါမင်္ဂလာမနက်ခင်ဖြစ်အောင်နှုတ်ခွန်ဆက်တလိုက်တာဟာနောက်နှစ်အတွက်လည်းအလိုလိုပါသွားတာပါပဲကိုဘဝဟာလက်ဆောင်တစ်ခုဖြစ်ပြီးနေ့တိုင်းဟာလည်းဘဝလက်ဆောင်ကိုဒီအကြောင်းကိုနစ်နစ်တသက်စဉ်းစားတဲ့အခါမယုံနိုင်တော့အောင်စမ်းကြဲတဲ့အဖြစ်တွေတွေ့လာရမှမလွဲတမ်းပေါ့မယုံရင်လက်တွေ့စမ်းကြည့်လေအဲ့ရင်ဘဝလိုဘလောက်ပဲအိတ်ချင်အိတ်ချင်နိုးဆက်ပေးထားလို့အလောက်သွားဖို့ထရတာပဲဖြစ်ဖြစ်စနေတနေ့ကတွင်ပိတ်ရမအနားယူအိတ်နေတာပဲဆိုဆိုနိုးလိုက်တဲ့အချိန်မှာနေ့တင်နဲ့လာမယ်နှောက်ရတွေအတွဲဂျေဇူးတင်မောကာထားလေးရွဖြစ်အောင်ရွလိုက်ပါကိုကကောင်းမုံမုံအိတ်ဆက်ခဲ့ရတဲ့အတွက်လေဂျေဇူးတင်စကားပြောလိုက်ပါကရင်နဲ့မှွေရနဲ့စိတ်ကြကြအိတ်ရလို့ကံကောင်းတာပဲမဟုတ်လားเจซูတင်လိုက်ပေါ့အဲ့ရထားခြေအစုံချနိုင်လို့လေเจซูတင်ရပါမယ်ရေချိုးခန်းရှိနေလို့လေเจซูတင်ရတာပါပဲရေပိုင်အစင်သိရှိလို့မျက်နာသိဖို့ရေကောင်းရေတက်လေအလွယ်တကူရတာပေါ့เจซูမမေ့ပါနဲ့ကို့မျိုးကို့ရက်ွက်နဲ့ကို့အိမ်ထဲထီရေတွေ့ပေးတဲ့လူတွေကိုလေเจซูမတင်သိပေးဘူးလားကဲတပုတ္တန်နဲ့သွားတိုက်စီတုံးပြီးသွားတိုက်ပြီတဲ့ဒီပစ္စည်းတွေမရှိရင်ခရင်တက်ရှည်ရဲ့ဘာနဲ့လုပ်မလဲဒီနေ့အဖို့လန်းဆန်းကြည်လင်နေပါတော့မလားညနာတုပ်ပေါ်ဟာဆက်ပြန်မှာစတဲ့ဖြစ်ရေချိုးခန်းသုံးပစ္စည်းတွေအားလုံးမှာဂျီဆူးရှိနေတာပြန်တွေးကြည့်ရကောက်ကောက်ကြည့်တိနိုင်ပါတယ်အဖို့အစားတွေလဲမယ်ဆိုပါတော့သူတို့ကအရှက်လုံစည်းရုပ်တမကကုကုလူမြင်ကားအောင်တက်တက်တသေးဆင်းများပေးတာပါဂျေဇူးတင်ဖို့ကောင်းလိုက်တာတဆက်ဒီမှာဒီအဖို့ထဲချုပ်လောက်ယောက်ချပေးတယ်လူတွေအထီးဂျေဇူးစကားဆိုတည်တာပေါ့လေဖနက်တွေရှိတယ်မဟုတ်လားကံကောင်းတာပါပဲသူတို့မရှိဘဲနဲ့ဘယ်သွားလို့ရပါမလဲဂျေဇူးတင်ပါရဲ့ဖနက်တွေရဲ့ကျွန်တော်ဟာနေ့တက်တဲ့နေ့ရဲ့အလားလာကောင်းတွေကိုမျော်လင့်ရတာကိုအမြင်ပီတိဖြစ်ရင်ကခေါ်အားတွေတိုးလာရတယ်လို့မင်္ဂလာမနက်ခင်းရဲ့နောက်မှာကံကောင်းခြင်းတွေစောက်ကြနေမယ်ဆိုတဲ့တည်နေရတာဟာမော်တကူပါပဲကဲဒီနေ့ဂျေဇူးတရားတွေကိုအာရုံပြုပြီးကိုယ့်ရဲ့မနက်ခင်းလုပ်ငန်းတစ်ခုအဖြစ်စစ်ဆောင်လိုက်တာဟာကောင်းခြင်းမင်္ဂလာပါမျက်စိနှလုံးဖွင့်လိုက်တဲ့အချိန်ကစပြီးကိုလက်သက်စင်ရေမိုးချူအဖို့စားလဲအပြင်ထွက်တဲ့အထီးကင်တွယ်ထိတွေ့အတုံးပြရတာမှတမျက်အပေါ်စိတ်ထဲကဂျေဇူးတင်တယ်လို့မော်ကာထာဂျေဇူးစကားလဲဆိုဖို့လေးကြည့်ပါမိုးလင်းစာ breakfast ရေတောက်ရင်နဲ့လဲဂျေဇူးတင်ဖို့မမေ့လိုက်ပါနဲ့
ဒီအထဲမှာဂျေစုတင်ထိုက်တာတွေမှာရေခဲတက်တာမီးဖို့အိုးခွက်ပကာတွေရွင်ရွေးအိုးတွေကအစာပါပါတယ်ကျမကတော့နေ့တိုင်းလိုလိုပဲကတင်ပေါ်ကဆင်းလိုက်ကလေးကချွင်းချက်မထားပဲသွေးမြင့်သမျှကိုကျေးဇူးတင်နေတော့တာပါပဲလေဒီလိုကျေးဇူးတရားတွေကိုတည်တမှုကအကျိုးပေးလဲတန်ပါတယ်အကျိုးပေးလဲမြန်တယ်ဆိုတာကိုတွေ့ပါနော်တနေ့တာအဖို့အဆိုးရဲလို့မကြုံရပဲအဆဆအယားယာတတရရနဲ့အဆင်ပြေခဲ့ပါတယ်ဒါဟာမော်ဝင်နေ့တနေ့ရဲ့အစွမ်းပဲလို့ယုံကြည်ပါတယ်မော်တကူတွေကိန်းအောင်ခဲ့ရကကျမနဲ့အတူရှိနေတယ်ဆိုလဲခါစားမိပါရဲ့ဒီလိုဖြစ်ရတာဘာကြောက်လဲသိလားမော်မနဲ့ခင်ကိုကြီးစုတရားတွေနဲ့ဖန်တီးခဲ့လို့ပဲပေါ့မော်ကြစ်စင်နံပါတ်7မော်မနဲ့ခင်နေ့တက်မှာနိုးထလာတဲ့နောက်ဘာမှမလုပ်သေးခင်မော်ဂါထာလေးနဲ့ကြီးစုတင်စကားပြောပါမျက်လုံးနှလုံးဖွင့်လိုက်ချိန်ကစပြီးခန္ဓာကိုယ်ကိုဂျေစုတင်ပါထိတွေ့အတုံးပြုသည်။အတုံးဆောင်ပစ္စည်းတွေကိုဂျေစုတင်ပါဆုမြတ်မင်္ဂလာတွေဆယ်ခုကိုစရင်လှုပ်ပြီးဘာကြောင့်ဂျေစုတင်ရတယ်ဆိုတာရေးပါတခုချင်းပြန်ဖတ်ရကဂျေစုတင်မောဂါထာ3ချိန်ရွတ်ပါအတတ်နိုင်ဆုံးခါစားပီတိဖြစ်ပါဒီညာအဲ့ရဝင်ချေမအိတ်ခင်မောင်ကြောက်ခဲကိုဆုတ်ကိုက်ပြီးတနေ့သာကြုံဆုံခဲ့ရသည်။အကောင်းဆုံးအဖြစ်တွေကိုကြီးစုတင်မောဂါထာ3ကြိမ်ရွတ်ဆိုဂုံပြုပါ